အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီ channel လေးပေါ့နော်ဒီ digital lifestyle မှာကျွန်တော်တို့နမူနာအနေနဲ့ဒီ channel ရဲ့เนาะ cover photo profile ပုံလေးတွေရသွားပြီဆိုရင်တော့ဒါကျွန်တော်တို့ channel တစ်ခုရဲ့စတင်ပြင်ဆင်ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအဓိက YouTube ပေါ်မှာပေါ့နော်ဗီဒီယိုတင်တယ်ဘာကြောင့်တင်တာလဲဆိုတော့ကျွန်တော်ကအဓိကကျွန်တော်တို့ရဲ့ဒီဗီဒီယိုတွေကနေဝင်ငွေရခြင်းလို့တော်လကောင်ဒါမှမဟုတ်ရင်လည်းကိုယ့်ရဲ့ branding အတွက်ပေါ့နော်ကိုယ့်လူတွေသိသိခြင်းလို့ဆိုလိုတာက YouTube ကနေပတ်စံရဖို့ဆိုတာတကယ်တမ်းကျတော့လေYouTube ကပေးတဲ့ပတ်စံရတကယ်တမ်းကျတော့အရန်အောင်ဝိုင်းတော့အရန်များတာပေါ့လေဒါပေမဲ့တခြားတစ်ဖက်ကကောင်းကျိုးကဘာလဲဆိုတော့ကိုယ့်ရဲ့လုပ်ငန်းဖြစ်စေ personal branding ကိုတိစောက်တဲ့အခါမှာလူတွေကကိုယ့်ကိုတွေ့စေဖို့ပေါ့နော်ဥပမာကျွန်တော်တို့ကတိုးမွေးထိုးတဲ့တင်နန်းဖွင့်တဲ့သူတယောက်ပဲဆိုကြပါစို့ဒါဆိုရင်သူကတိုးမွေးထိုးတာလေးတွေကိုFacebook ပေါ်မှာလည်းတင်ဘူးတယ်YouTube မှာလည်းတင်ဘူးတယ်ဥပမာပေါ့နော် TikTok မှာလည်းတင်ဘူးတယ်ဆိုရင်သူ့ကိုလူကမများသိသွားတာအဓိကတော့လူတွေကဘယ်ခါမှာပတ်စံရလဲဆိုတော့လူသိများလာတဲ့ခါမှာပတ်စံရတယ်တခုရှိတာလူတွေကကိုယ့်ကိုသိယုံနေမရဘူးကိုယ့်ကိုကြိုက်ဖို့ယုံဖို့ဝယ်ဖို့ဆိုတဲ့အဆင့်တွေကတော့ဒါကျွန်တော်တို့ step by step လုပ်ရတာပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့ဗီဒီယိုလေးတွေတင်လိုက်ခြင်းအပြင်ကျွန်တော်တို့စိတ်ဝင်စားတဲ့သူတွေကကျွန်တော်တို့မြင်တွေ့နေရမယ်အဲ့ခါမှာကျွန်တော်တို့ product တွေရောင်းတဲ့အခါမှာပတ်စံတွေလည်းပြန်ရလာနိုင်တယ်ပေါ့နော်တခြားတစ်ဖက်မှာလည်းဒါ YouTube ကနေပြီးတော့ကိုဗီဒီယိုတင်တဲ့ကျွန်တော်တို့ရှေ့ဗီဒီယိုမှာပြောခဲ့တဲ့ channel subscriber 1000နဲ့ watch time နိုင်4000ပြည့်သွားတဲ့အခါတစ်နှစ်အတွင်းပြည့်သွားတဲ့အခါမှာလဲ YouTube ကပတ်စံထပ်ပေးတယ်ပေါ့နော် Okay အဲ့ဒီ YouTube ကပေးတဲ့ပတ်စံကိုပုံမှန်လင်းလင်းပြောရရင်ကျွန်တော်တို့ကတော့အရန်ကြီးတော့ focus မထားဘူးပေါ့နော်ကျွန်တော်တို့ရဲ့ branding အတွက်အဓိကတော့ video တွေတင်တဲ့အခါမှာတော့မှန်လေးတင်နေဖို့လိုအပ်ပါတယ်အဲ့ရနေမှာတစ်ဆင့်ကျွန်တော်တို့ရဲ့ opportunity တွေဖြစ်လာနိုင်တယ်ဟိုရုပ်ပါပြီးတော့မှကိုမျက်နှာနဲ့ကိုသုံးပြီးတော့ video တွေရိုက်တာဖြစ်ရင်ဖြစ်မယ်ကိုအတန်လေးပဲပါတာဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လည်းအခြားအောင်မြင်ပြီးသားသူတွေရဲ့အဆိုအမိန့်လေးတွေကိုစကားပြောလေးတွေပေါင်းပြီး editing လေးတွေနဲ့လုပ်ပြီးတင်ခြင်းအပြင်လည်းကျွန်တော်ကဒီ monetization ကိုရနိုင်မှာဖြစ်ပါတယ် Okay အဲ့တော့အခုဒီမှာတော့ကျွန်တော်ဗီဒီယိုလေးတစ်ခုနမူနာနဲ့တင်ပြပေးပါမယ်ဖုန်းနဲ့တင်တဲ့အခါမှာတော့ကျွန်တော်ကအရင်ကြီးလှုပ်လို့တိတ်အများကြီးလှုပ်လို့မရဘူးပေါ့နော်ကျွန်တော်ရတဲ့လောက်ကိုစူးစမ်းပြီးတော့ဒီဖုန်းနဲ့လှုပ်နည်းတွေတင်သွားပေးမယ်တခြားရက်တွေကြမှာကျွန်တော်ကွန်ပျူတာနဲ့တင်တဲ့နည်းတွေထပ်ရှင်းပြသွားမှာဖြစ်ပါတယ်အခုကတော့ဖုန်းနဲ့အသုံးပြုတဲ့နည်းတွေကိုကျွန်တော်ဦးစားပေးပြီးအရင်တင်ပေးတာနောက်ပိုင်းကျမှကျွန်တော်တို့ laptop နဲ့သုံးတာလေးတွေကိုကျွန်တော်ဆက်ပြီးတော့မျှဝေသွားမှာဖြစ်တယ်အဲ့တော့ပြောချင်တာကတော့ laptop တစ်လုံးကတော့ဒါကျွန်တော်တို့ digital marketer တယောက်အတွက်အိမ်မက်တစ်ခုပါပဲပြောရင်တော့အိမ်မက်လို့ပြောတာတော့အရန်ကြီးကျယ်သွားရကြမယ်ဒါပေမဲ့ laptop တစ်လုံးကမဖြစ်မနေကောင်းကောင်းကန်ကန်10သိန်းပတ်ချလဲလောက်တော့ကျွန်တော်ဝယ်နိုင်အောင်တော့ကျွန်တော်တို့စူးစမ်းဖို့လိုတယ်ဒါအတွက်လည်းကျွန်တော်မဖြစ်မနေအချိန်ပေးစီဟိုဘယ်လိုပြောမလဲဦးစားပေးပြီးစဉ်းစားစေချင်ပါတယ်တခြားပစ္စည်းဖုန်းတစ်လုံးဈေးကြီးတန်8သိန်း9သိန်းဝယ်မဲ့အစား laptop တစ်လုံးကောင်းကောင်းလေးเนาะ8သိန်း9သိန်း10သိန်းတန်လောက်ကိုဝယ်ဖို့အတွက်အမြဲတမ်းအာရုံစိုက်ထားပါကျွန်တော် digital marketer တယောက်က laptop တစ်လုံးမရှိလို့မဖြစ်ပါဘူး Okay အဲ့တော့ကျွန်တော်ဗီဒီယိုလေးတစ်လုံးဗီဒီယိုလေးတစ်ခုစတင်มาတော့မယ်เนาะဒီအခုမြင်နေရတဲ့ create ကိုနှိပ်တာဖြစ်စေ manage video နှိပ်ပြီးတော့ upload video ကျွန်တော်ထောက်လိုက်လို့ရှိရင်တော့ဒါကျွန်တော်အနေနဲ့ဒါနမူနာအနေနဲ့ဒီဗီဒီယိုပေါ့လေးတစ်ခုเนาะ18စက္ကန့်ပဲကြာတဲ့ဗီဒီယိုလေးတစ်ခုတင်မယ်ပေါ့เนาะโอเคအဲ့တော့ဗီဒီယိုတွေတင်တဲ့အခါမှာ YouTube ကကျွန်တော်တို့တင်လိုက်တာနဲ့သွားပြပေးဖို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူးYouTube ရဲ့အဓိကအလုပ်ကသူက search engine နဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဗီဒီယိုတွေလူတွေရှာတဲ့အခါမှာတွေ့ဖို့အတွက်ကျွန်တော်တို့ကဒီ keyword တွေအထူး use ရပါတယ်ပြီးတဲ့အခါမှာလည်းတင်ပြီးရင်လည်းကျွန်တော်တို့ရဲ့ဒီဗီဒီယိုတွေကိုကိုယ့်ရဲ့ social media page တွေ group တွေเนาะpersonal account တွေရရင်လည်းပြန် share ပေးမှကိုယ့်ရဲ့ဒီ video viewer တက်လာမှာပြီးရင်လည်းပဲ keyword ကလေးတွေ view ဆက်ရပါမယ်ဥပမာကျွန်တော်တို့ဒီမှာထည့်ရမှာတော့ခေါင်းစဉ်ထည့်ရမယ် description ထည့်ရမယ်ပေါ့နော် Okay အဲ့တော့အဲ့ခေါင်းစဉ်တို့ description တို့ကိုကျွန်တော်ဒီမှာလောလောဆယ်ကြိုရေးထားတာလေးရှိတယ်ပေါ့နော်ဒါကျွန်တော်နမူနာအနေနဲ့ကြိုရေးထားတာရှိတယ်ဟုတ်ပြီနော် sorry နော်ဒါလေးကိုကျွန်တော်နမူနာအနေနဲ့တင်ပြပေးမယ်နော်အဲ့တော့ဒါလေးကျွန်တော် copy ကူးလိုက်မယ်ဒီစာလေးတွေကိုထည့်မယ်အဲ့တော့ description မှာကျွန်တော်ရင်ထည့်လိုက်မယ် description မှာအဲ့တော့ title ရင်ထည့်ရမှာပေါ့နော်title ကကြတော့ကျွန်တော်ဒီအပေါ်စာကြောင်းလေးပဲထည့်မှာဟုတ်နော်ဒီ
ဒီဟာလေးပဲကျွန်တော်ထည့်မှာနော် copy ပြီးဟိုဘက်မှာ create တိုက်တယ်မှာကျွန်တော်ခုနရေးထားတဲ့ဟာလေးကျွန်တော်ထည့် okay အဲ့ဒီမှာတတိထားရမှာလေတိုက်တယ်မှာသူကအလုံး100ဆန့်နေပေါ့နော်ဒါပေမဲ့ဒီဘေးညာဘက်တောင်လေးမှာနော်အခု89လုံးပဲရှိတယ်ဖြစ်နိုင်ရင်တော့ကျွန်တော်တို့က89နဲ့ဖြစ်နိုင်ရင်တော့60နဲ့85ကြားလောက်ပဲအလုံးစလုံးရရှိတာကောင်းတယ်100အပြည့်ထိမထည့်နဲ့အဓိကအရန်ရှည်သွားရင်လည်းမကောင်းဘူးပေါ့နော်ဘာလို့လဲ YouTube ရဲ့ဒီYouTube feed မှာကျွန်တော်ဒီအပေါ်မှာတိုက်တယ်ထည့်ထားတာအရန်ရှည်မမြင်ရမှာဆိုလို့ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာအဓိကပြောချင်တာကကျွန်တော်ကဒီဗီဒီယိုကလာ digital marketing အကြောင်းပေါ့နော်ဖြစ်ခဲ့မယ်ဆိုရင်မဖြစ်မနေကျွန်တော်တိုက်တယ်မှာ digital marketing ကိုပါပါသေးနော်ဘာလို့လဲဆိုတော့လူတယောက်က digital marketing နဲ့ပတ်သက်ပြီး search လုပ်လိုက်ပြီးဆိုတာ ਨੇ ဒီ YouTube ကခေါင်းစဉ်တွေကိုအရင်ဝင်ရှာပေးတာပါသူ့ရဲ့ဒီ search engine ကနေခေါင်းစဉ်ထဲမှာလူတယောက်ရှာလိုက်တဲ့ keyword နဲ့တူမှသူကအဲ့တိုက်တယ်ဦးစားပေးပြတာเนาะ okay အဲ့ဒါကြောင့်မလို့ကိုတင်တဲ့ဗီဒီယိုရဲ့အကြောင်းအရာကိုဒီကျွန်တော်တို့ရဲ့ခေါင်းထဲမှာမဖြစ်မနေပါစေเนาะဥပမာမြန်မာပြည်မှာလက်တွေ့အသုံးချနိုင်တော့ဆိုတာကတော့ဒါ keyword မဟုတ်သေးဘူးပေါ့เนาะ digital marketing strategy ဆိုတော့ဒါ keyword အနေနဲ့ကျွန်တော်ထည့်တာပြီးတော့ကျွန်တော်ကနာမည်ကကျော်စင်လတ်မို့လို့ကျွန်တော်ကျော်စင်လတ်ကိုကျွန်တော်ထည့်တာဘာလို့အဲ့လိုထည့်တာလဲဆိုတော့ဥပမာကိုယ်လူတွေကတိလာပြီဟေ့ဆိုလူတွေက channel ကိုသိချင်မှသိမှာဥပမာကျွန်တော်ဒါဆိုရင် digital lifestyle ပေါ့နော်ဒါပေမဲ့လူတွေကကျွန်တော်ကိုသိချင်မှသိမှာကျွန်တော်ကိုဒီ YouTube မှာသူကကျော်စင်လက်နဲ့ပဲရှာတော့မှာနော်ထို့အတူပဲ Google မှာလည်းပဲကျော်စင်လက်နဲ့ပဲရှာတော့မှာအဲ့ဒီခါမှာကျွန်တော်ကဒီလို keyword ကလေးတွေကျွန်တော်ထည့်ထားနိုင်မှများလာတဲ့အခါကျမှသာသူကကျွန်တော်တို့ဦးစားပေးပြီးပြပေးမှာဖြစ်တယ်ဥပမာကျွန်တော် magic ပေါ့နော်မျက်လက်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel ကိုမျက်လက်လို့ရှာလိုက်တာနဲ့လူတွေကကျွန်တော် channel ကိုတန်းတွေ့သွားတာပေါ့နော်အဲ့လိုပုံစံမျိုးရှိတယ် okay နောက်တစ်ခုကကြတော့ဒါတော့စာကိုပေါ့နော်စာကိုကတော့ခုနခေါင်းစဉ်လေးကိုလည်းပြန်ကူးပြီးတော့ဖြစ်နိုင်ရင်တော့ဒီဗီဒီယိုအကြောင်းအကြမ်းမြင်လေးနော်ရှင်းပြပေးရမယ်ပေါ့နော်ဒီမှာတော့ကျွန်တော်မရေးတော့ဘူးဒီအလယ်လောက်မှာကျွန်တော်နည်းနည်းလေးအဲ့အကြောင်းလေးရေးတင်တယ်ပြီးရင်ဒီမှာ hashtag သုံးထားတာလေးရှိတယ် hashtag ကျော်စင်လဲ hashtag digital face hashtag make money ဘာလို့ဒီ hashtag လေးသုံးထားလဲဆိုတော့ခုန keyword ကိုပဲအဓိကပေါ့နော်ဥပမာကျော်စင်လဲလို့ရှာရင်လည်းတွေ့အောင် digital face လို့ရှာရင်လည်းတွေ့အောင်ဥပမာ digital marketing ပေါ့ဥပမာကျွန်တော်နောက်ထပ် keyword တစ်လုံးဆိုရင် digital marketing ပေါ့နော် digital marketing နော်digital marketing ပေါ့နော်ဒီလိုပုံစံလေးနဲ့လည်းကျွန်တော်တို့ hashtag ကိုဒီလိုခံထားလို့လည်းရတယ်ပေါ့နော် okay အဲ့တော့မှကျွန်တော် digital marketing ရှာလဲရမှာပေါ့နော်ဒီကောင်ကိုခြားထားလဲရတယ်နော်ဒီလို hashtag နဲ့ခြားထားလဲရတယ်ကျွန်တော်တို့ပူးထားလိုက်တယ်တခါခါလေးခြားထားတယ်အဲ့တော့အဲ့ဒါတော့အဆင်ပြေတယ်လို့လုပ်ကြည့်ပါနော် okay အဲ့တော့ကျွန်တော်တို့ဒီလိုပုံစံလေးရပြီဟေ့ဆိုလို့ရှိရင်တကယ်ဆိုရင်တော့ playlist ကကျွန်တော်တို့ဒီနားမှာ playlist ရှိပြီးသားဆိုရင်သုံးလို့ရတယ်ပေါ့နော်ကျွန်တော်တို့ laptop နဲ့တင်နေဆိုရင်တော့ playlist တန်းတင်လို့ရတယ်ပြီးရင် niche ပေါ့ niche လုပ်ပြီးရင်ကိုယ့်ရဲ့ video ကကလေးတွေအတွက်တီးတန့်လုပ်ထားတာလားအဲ့ဆိုရင် yes is made for kids ပေါ့တကယ်လို့ကလေးတွေမဟုတ်ဘူးဆို no it is not made for kids ဒါကတော့ကျွန်တော်ကြိုက်တယ်လို့လုပ်ပေါ့တကယ်လို့ကိုယ့်ရဲ့ target audience ကလေးတွေဆိုရင်တော့ yes ကိုသုံးမဟုတ်ဘူးဆိုရင်တော့ဒီကောင်ကိုသုံးပြီးရင်ကျွန်တော် upload လုပ်လိုက်ပေါ့နော် okay upload လုပ်လိုက်ရင်တော့သူကဒီမှာအခုလိုမျိုးလေးသူက percentage နဲ့သူပြတယ်နော်ဒီမှာ41% upload တဲ့နော်သူအမှသူပြနေပြီနော်သူ100%ပြည့်သွားရင်တော့သူဟိုဖြစ်သွားမှာနော်သူတက်သွားမှာ okay အမှန်တကယ်တော့ကျွန်တော်တို့ laptop နဲ့တင်မယ်ဆိုရင်တော့ဒီထက်ပိုပြီးတော့နည်းနည်းလေးစုံလင်းလုပ်လို့ရတာတွေရှိတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒါတက်သွားပြီပေါ့နော်တက်သွားပြီဆိုလို့ရှိရင်ဒီမှာနော်သူကဖြတ်ပြစ်မယ်ဆိုရင်ဒီကနေကျွန်တော်ဖြတ်လို့ရတယ်အဲ့တော့ဒီဗီဒီယိုကိုနောက်တစ်ခုကကျွန်တော်တို့ကလူတွေ့များအောင်လုပ်ဖို့ဆိုရင်ခုနကကျွန်တော်ပြောတဲ့ keyword တွေအပြင်ပေါ့နော်ကိုကဥပမာဆိုကြပါစို့digital marketing ကျွန်တော်တို့ဆိုတာ digital marketing နော် digital marketing ဆိုရင်ကျွန်တော်ဥပမာရှာလိုက်လို့sorry ဒီမှာ keyword ကထားပါတော့ဒါမပြောတော့ကျွန်တော် laptop နဲ့တင်တော့မှပြောတော့မယ်နော် okay အဲ့လိုလုပ်ပြီးရင်ကျွန်တော်ဘာပြန်လုပ်ရလဲဆိုတော့ကျွန်တော်တို့ဟိုနေ့ကဒေါင်းခိုင်းထားတယ်မှာလေ YouTube Studio ရှိတယ်လေနော် YT Studio နော် YouTube Studio တွေကိုပြန်သွားပြီးတော့နော်ကျွန်တော်တို့ဒီခုနတုန်းကကျွန်တော်လုပ်ထားတယ်ကျွန်တော်ရဲ့ channel လေးပေါ့နော်ဒီ digital lifestyle channel လေးကိုပြန်သွားမယ်ဒီမှာတွေ့လားဒါဆိုဒီ video လေးကိုကျွန်တော်ပြန်တွေ့ရမယ်တွေ့ရတဲ့အခါကျတော့မှကျွန်တော်တို့ဒီအပေါ်မှာခဲတဲ့ပုံလေးရှိတယ်ကျွန်တော်ရဲ့ဒီ
video Facebook ပေါ်တင်လိုက်ရင်ဒီအပေါ်ပိုင်းလေးတွေပျောက်နေတယ်လို့ပဲเนาะအဲ့တော့ကိုယ့်ဘက်ကိုကြည့်လိုက်လို့ရှိရင်အပေါ်မှာခဲတဲ့ပုံလေးရှိပါလိမ့်မယ်เนาะအဲ့ခဲတဲ့ပုံလေးကျွန်တော်ထောက်လိုက်မယ်ထောက်ပြီးဒီမှာကျွန်တော် tag ဆိုတာလေးပေါ့เนาะဒီ tag အဲ့ tag လေးကိုလည်းထည့်ဖို့အရေးကြီးပါတယ်အဲ့မှာကျွန်တော်က tag မှာ digital marketing เนาะ DIGI ရဲ့ digital MARK နော်ဒီမှာ digital marketing enter ခေါက်လိုက်ဟုတ်တယ်နော်digital marketing make money နော်အဲ့ဒီမှာလဲကျွန်တော်တို့ကငွေရှာနီးပေါ့နော်အဲ့လိုမျိုးလေးတွေလဲကျွန်တော်တို့ကဒီ keyword ကလေးတွေထည့်ရပါမယ်ဆိုလိုတာ YouTube ပေါ်မှာကိုယ့်ရဲ့ video ရှာတဲ့အခါမှာလူတွေဘယ်လို keyword တွေနဲ့ရှာလဲကိုလည်းသိဖို့လိုတယ်ပေါ့နော်မြန်မာ digital marketer ပေါ့နော် MYANMAR မြန်မာ DIGITA ရဲ့ digital MARKETE ရเนาะဒါမျိုးလေးတွေလည်းဒါကိုကဟိုမှာတိုးမွေးထိုးတယ်ဆိုတော့ LinkedIn လို့เนาะဒါမျိုးလေးတွေကျွန်တော် keyword research လုပ်ရမယ်ဟိုမှာကျွန်တော်အချုပ်တယ်ဆိုလဲ Terarin လို့เนาะဒါမျိုးလေးတွေ keyword ကလေးတွေကိုများများသိလေများများထည့်ပေါ့เนาะထည့်ပြီးကျွန်တော်ဒီကောင်လေးကို save နှိပ်ထားလိုက်ပေါ့เนาะsave နှိပ်ထားလိုက်မယ်ဆိုရင်ကိုယ့်ရဲ့ video လူတွေ့များအောင်ကျွန်တော်တို့ဒါ keyword တွေခေါင်းစဉ်ပိုင်းတွေเนาะဒါတွေအကုန်လုံးကျွန်တော်လုပ်ပြီးသားဖြစ်သွားမှာပါအဲ့တော့ကျွန်တော်တို့ကဒီ video လေးကို tag ကခုနကတော့ YouTube icon မှာတွားထည့်ရင်မရဘူးဒီ YouTube Studio ကလာထည့်မှရတယ်ပေါ့เนาะပြီးရင် advanced setting ထဲမှာဘာတွေရှိလဲဆိုတော့ဒါကတော့အထွေထူးတော့မဟုတ်ဘူးပေါ့เนาะ okay အဲ့တော့ကျွန်တော်ဒီ video ကိုမသုံးချင်တော့ဘူးဆိုရင်ဒီမှာ delete from YouTube ဆိုပြီးတော့နှိပ်ချလိုက်လို့ရှိရင်တော့ဒီ video ကပြတ်သွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီ video လေးကတော့ဒါကျွန်တော်ရှင်းပြသွားတဲ့အကြောင်းအရာတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ video လေးကြည့်ပြီးတဲ့အခါမှာဘာလေးလုပ်စီခြင်းလဲဆိုတော့ကျွန်တော် comment မှာဒီလူတွေအတွေ့များဖို့เนาะကိုယ့်ရဲ့ video လူတွေတွေ့ဖို့ဘာတွေလုပ်ရမလဲကျွန်တော် video လေးတစ်လျှောက်12မိနစ်ကျော်လောက်ကြာတဲ့ video လေးကြည့်ပြီးတဲ့အခါမှာဒီ video တခုလူတွေကြည့်များဖို့ဘာတွေလုပ်ရမလဲဆိုတာလေးကို comment မှာပြန်ဖြေပေးခဲ့ပါအားလုံးပဲအဆင်ပြေကြပါစေခင်ဗျာ